ခွင်လွတ်ခြင်းသင်ခန်းစာ43နှစ်လောက်ကြာပြီးဒီနောက်မှာတော့တာမန်တိကျွမ်းသူတဦးကိုနာမည်မှတ်မိဖို့မလွယ်တော့ပါတကယ်လဲကျွန်တော်ငယ်စဉ်တုန်းကသတင်းစာပို့ခဲ့ဘူးသည့်အိမ်တအိမ်မှာအဲ့ဒီအမျိုးသမီးကြီး၏နာမည်ကိုကျွန်တော်လုံးဝမေ့သွားခဲ့ပါပြီ1954ခုနှစ်ဝစ်စကွန်ဆင်ပြည်နယ်မရင်နက်မြို့မှာကျွန်တော်က12နှစ်သားပဲရှိသေးသည်တော်တော်အဲ့ဒီအချိန်ကကျွန်တော်အားဒီမျိုးသမီးကြီးပေးခဲ့သည့်သင်ခန်းစာတစ်ခုကိုကမနေ့တနေ့ကလိုပင်ပြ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 မှတ်မိနေဆဲဖြစ်သည်တပားသူတို့လည်းစင်ကန်းမျှဝေခြင်းစရာခွင့်လွှတ်ခြင်းသင်ခန်းစာတစ်ခုစနေနေ့တညနေမှာကျွန်တော်နဲ့တငယ်ချင်းတယောက်မဟုတ်တာတစ်ခုလုံးမိကြသည်အဲ့ဒီအမျိုးသမီးကြီးအိမ်ခေါင်မိုးပေါ်သို့သူ့အိမ်နောက်ဖက်မမြင်ကွယ်ရာတစ်ခုမှကြောက်ခဲနှင့်ပြစ်ကြခြင်းဖြစ်သည်ရည်ရွယ်ချက်ကတခြားဘာမှမဟုတ်အိမ်ခေါင်မိုးဆောင်မှလိမ့်စင်းကြလာသည့်ကြောက်ခဲတုံးပြန့်တွေခေါင်မိုးအစွန်မှနေပြီးခြံထဲသို့အရှိန်နှင့်ထိုးကျသွားပုံမှအောက်ကခဲကြွေသည်နှင့်တူလာသည်ဟု၍ကျွန်တော်တို့သဘောကျကြခြင်းသာဖြစ်သည်ဒီချိန်မှာတော့အလွန်ချောမွတ်သည့်ကြောက်ခဲတစ်လုံးကျွန်တော်တွေ့ရပြီးယူ၍ပစ်လိုက်သည့်အခါကြောက်ခဲကလက်ထဲချောကခေါင်မိုးပေါ်မရောက်ပင်အမျိုးသမီးကြီးအိမ်နောက်ဖေးဆင်ဝင်မှပတင်းပေါက်တစ်ခုကိုဓာတ်ရိုက်ထိမှန်သည်မှန်ကွဲတဲ့ကြားသည်နှင့်တပြိုင်နက်နှစ်ယောက်သားကျွန်တော်တို့လွတ်သည့်ဒုံပြန့်များထက်ပို၍လှင့်မြန်သောနှုံဖြင့်ပြေးလာခဲ့ကြသည်အဲ့ဒီညမှာတော့လက်တဲပေါ်မှာကြောက်သောစိတ်ဖိစီးနေသဖြင့်မှန်ကွဲသည့်ကိစ္စကိုအမျိုးသမီးကြီးဘက်မှကျွန်တော်လုံးဝမစင်စားနိုင်ခဲ့သို့တော့နောက်ရက်အနေငယ်ကြာပြီးကျွန်တော်တို့လုံမှန်ဘယ်သူမှမသိဘူးစိတ်အေးရပြီးဆိုသည့်အခါ၌မူကျွန်တော်ကြောင့်အမျိုးသမီးကြီးမှာထိခိုက်နစ်နာရခြင်းအတွက်အပြစ်ရှိသလိုခံစားလာရသည်အမျိုးသမီးကြီးကနေ့စဉ်ကျွန်တော်သတင်းစာပို့တိုင်းအပြုံးနှင်ပင်စီကြိုသည်တို့တော့ကျွန်တော်မှာတော့ကြာလေသူနှင်းကြွေလေအနေရခက်လေဖြစ်လာသည်သူနှင်းသတင်းစာပို့ကရသည့်ငွေလေးကိုစုမိဟုကျွန်တော်ဆုံးဖြတ်လိုက်သည်သုံးဘက်ခံကြာသည့်ခါ၌ပရင်ပေါက်ပြင်ဆင်ရန်လိုအပ်သည့်လုံလောက်သည့်ပမာဏဟုကျွန်တော်ယူဆသည့်ငွေ9ဒေါ်လာစုမိသည်ဒီငွေကိုစာအိတ်ထဲထည့်ပြီးနောက်မှန်ကွဲသွားသည့်အတွက်ဝန်းနေပါချောင်းယခုငွေ9ဒေါ်လာဖြင့်ပြန်လဲပြင်ဆင်၍ရနိုင်မည်ဟုမျှော်လင့်ပါချောင်းစာတဆောင်ပါရေး၍ထည့်သည်ထို့နောက်နေဝင်ချင်းရောက်အောင်ဆောင်ကအမျိုးသမီးကြီးအိမ်နာချင်းကပ်ပြီးရော်ကြီးပေးသည့်စာအိတ်ကိုသူ့အိမ်တကားကစာလိုက်ပုံထဲထည့်သည်အဲ့ဒီနောက်မှာကျွန်တော်ရင်ထဲတအားပေါ်ပါသွားသည်ကျွန်တော်စိတ်မှလွတ်လပ်သွားသည်အဖွားကြီးနဲ့တွေ့ရင်သူ့မျက်နှာကိုတက်တက်ကြည့်ရဲ့ပြီအဲ့ဒီလိုလဲကြည့်ချင်လာပြီနောက်တနေ့နဲ့တဲ့တင်းစာသွားပေး၍သူကလှိုက်လိုက်လဲလဲပြုံးပြီးနှုတ်ဆက်သည့်အခါကျွန်တော်လည်းအလားတူတုံ့ပြန်နိုင်ခဲ့သည်အမျိုးသမီးကြီးကသတင်းစာယူရင်ကျေးဇူးတင်စကားဆိုသည်အဲ့ဒီနောက်ဟောဒီမှာကွဲမင်းအတွက်ဆိုပြီးအထုပ်ကလေးတစ်ထုပ်ပေးသည်အထင်းမှာကွကီတွေကျေးဇူးတင်ကြောင်းပြောပြီးနောက်ကျွန်တော်ကွကီစားရင်းသတင်းစာဆက်ပို့သည်အတော်များများနှိုက်စားပြီးသည့်နောက်တွင်ကွကီထုပ်ထဲမှစာအိတ်တအိတ်ဆမ်းမိပြီးကျွန်တော်ဆွဲထုတ်လိုက်သည်စာအိတ်ကိုဖွင့်ကြည့်သည့်အခါကျွန်တော်အကြီးအကျယ်အံ့အားသင့်သွားမိရသည်အထင်းမှာငွေ9ဒေါ်လာနဲ့စာတရွက်စာရွက်ပေါ်နိုင်မူမင်းအတွက်ဂုဏ်ယူပါれကွယ်ဟူသောစာတစ်ချောင်းရေးသားထားလေသည်မူရင်း Cherry Hub E True Forgiveness ဘာသာပြန်သူဖေမြင့်ဖတ်ရှုသူစိတ်နှမြစေကျေးဇူးတင်ပါတယ်ရှင်